။လက်ရှိကတော့ကျွန်တော် MRD 4နဲ့ပျောက်ဆုံးနေတော့အမှန်တရားဆိုတဲ့ဇလန်တွေလေးရိုက်ကူးနေပါတယ်။ဟုတ်ကဲ့ပါ။အဲဇက်ကားလေးကတော့ကျွန်တော်တို့ကဒီမိသားစု drummer လို့လည်းပြောလို့မရဘူးဗျာနော်။မိသားစုအကြောင်းရိုက်ပြထားတယ်။ဒါပေမဲ့အဲ့ထဲမှာအကုန်ပါမယ်။ကျွန်တော်ဒီဒီလိုမျိုး suspend နေတဲ့ပါမယ်ပြီးလူတွေစိတ်ဝင်စားမယ် horror တွေလည်းပါတယ်အဲမျိုးစုံမလို့စကားပုံစံတပုံစံနဲ့မသွားဘဲနဲ့စကားပုံစံဆန်းဆန်းလေးပေါ့နော်စကားတော့ထွက်လာရင်တော့ပြည်သူတွေတိမှာပါအရမ်းမိုက်တယ်ဟုတ်ဇာနုပညာရှင်နေနေကတော့အင်္ဂလိပ်ပါတယ်အာကျွန်တော်ပါတယ်မမျိုးမပါတယ်ကောင်းမြတ်ဆန်ပြီးတော့တခြားအနုပညာရှင်နေအများကြီးပါတယ်ပေါ့နော်တော်တော်များများပါပါတယ်ဟုတ်အာဒီကားလေးကဟိုဘယ်လိုပုံမှန်စကားလိုမျိုးဆိုဆာလို့ရှိရင်အရင်စိတ်ဝင်စားဖို့ကောင်းတဲ့ကားလေးတစ်ကားဖြစ်မှာသိကြပါတယ်အဲ့တော့ကြည့်ရှုအားပေးဖို့လည်းပြည်သူတွေအခုကလေးကြိုပြီးဖိတ်ခေါ်ခြင်းပါဟုတ်အဲ့လက်ဆောင်နေပါလေပေးခြင်းလေဆိုတော့အမေပဲပေးဖို့ပဲရှိအမေပဲရှိတယ်ဆရာမအမေဒီငကတ်တည်းရေဝါသားပေးနိုင်မယ်လေရုံနေကားတွေကကျွန်တော်ခံမန်းခရယ်ပြရိုက်ထားတဲ့ကားတွေရှိတယ်ဒါပေမဲ့ဘယ်တော့တင်မယ်ဆိုတော့ခံမန်းလို့မရဘူးပေါ့နော်ရုံတန်းစီရဲ့စနစ်ကြောင့်ပိုင်ပါမှာပေါ့နော်အများကြီးပြပေါ့ဟုတ်